ကျွန်တော်တို့သတင်းဗီဒီယို footage တွေကို edit လုပ်ရတဲ့အခါမှာဗီဒီယိုရဲ့အောက်မှာစာသားလေးပြီးတဲ့ပုံစံမျိုးလေးထည့်ပေးရတယ်ပေါ့နော်အဲ့လိုပုံစံမျိုးလေးကိုကတ်နဲ့ဘယ်လိုလုပ်ရမလဲဆိုတာကျွန်တော်ဒီဗီဒီယိုမှာအသေးစိတ်ပြောပြပါမယ်ဗျဆိုတော့ဗီဒီယိုလေးကိုစလိုက်ကြရအောင်ပထမဦးဆုံးအနေနဲ့ပေါ့နော်ကျွန်တော်ဒီ library ကိုသွားမယ်ပြီးသွားတဲ့အခါကျရင်ကျွန်တော်တို့ဒီမှာ reporter ဆိုပြီးတော့လေအဲ့လိုလေးရိုက်ရှာလိုက်ပါအဲ့ခါကျရင်တော့သတင်းကျင်ညာတဲ့သူတွေအများကြီးရှိပါတယ်ပေါ့နော်အဲ့ဒီကနေပြီးတော့ကိုကြိုက်တဲ့သူကိုရွေးပြီးတော့ထည့်လို့ရတယ်ပေါ့နော်ကျွန်တော်ကတော့ဒီကောင်မလေးသဘောကျတော့ဒီကောင်မလေးပဲထည့်လိုက်ပါမယ်ပေါ့နော်โอเคပြီးသွားတဲ့ခါကျကျွန်တော်ဒီတက်ထဲကဒီ default tag ဆိုတဲ့ကောင်လေးကိုဆွဲလိုက်ပေါ့နော်ဆွဲပြီးတော့ကျွန်တော်ဒီဗီဒီယိုနဲ့အညီထားပြလိုက်ပါပြီးရင်ဒီ default tag ဆိုတဲ့နေရာမှာကိုကြိုက်တဲ့စာသားလေးကိုရိုက်ထည့်ပေးလို့ရပါတယ်ပေါ့နော်ကျွန်တော်ကတော့ဒီ BBC ကဒင်းတဲ့ဟာလေးကိုပဲကျွန်တော်ကောက်ထည့်လိုက်ပါတယ်ပေါ့နော်ပြီးသွားတဲ့ခါကျရင်ကိုကြိုက်တဲ့ font ပြောင်းလို့ရပါတယ်ကျွန်တော်ကတော့ဒီ Asset Pro လေးပဲသုံးပါပေါ့နော် Asset Pro ဒီ rounded လေးပဲသုံးပါမယ်ပြီးသွားတဲ့ခါကျရင်ကျွန်တော်ဒီကောင်လေးကို upper case လေးချိန်လိုက်ပါမယ်ဗျနော်ဒီလိုမျိုးစလုံးကြီးလေးချိန်လိုက်မယ်ပြီးရင်သူ font size လေးကိုကျွန်တော်သေးလိုက်ပါမယ်ဗျ9လောက်ပဲထားလိုက်ပြီးသွားတဲ့ခါကျရင်ကျွန်တော်တို့ဘာဆက်လုပ်မလဲဆိုတော့သူရဲ့ဒီ share လေးကိုဖွင့်ပြလိုက်ပါဗျပြီးရင် opacity ကိုကျွန်တော်တို့နည်းနည်း short လိုက်ပါပေါ့နော်80လောက်ထားပြီးတော့ brightness လေးကိုကျွန်တော်တို့40လောက်ထားလိုက်ပါပေါ့နော် okay ဆိုတော့ဒါမျိုးလေးရပြီဆိုရင်ကျွန်တော်ဒီကောင်ကိုbackground ထပ်လုပ်ပေးရပါပေါ့နော်ဆိုတော့ background လုပ်ဖို့အတွက်ကကျွန်တော်ဒီမှာ background ဆိုတဲ့ကောင်လေးရှိပါတယ်ဒီကောင်လေးကိုအမှန်တစ်ချက်ချစ်ပြလိုက်ပါပြီးသွားတဲ့ခါကျရင်ကျွန်တော်ဒီမှာ color ရွေးရနေရာလေးရှိရပါတော့အဲ့နေရာလေးကိုကြိုက်တဲ့ color လေးရွေးလိုက်ပါကျွန်တော်ကတော့ဒီအဝါရောင်လေးပဲရွေးလိုက်ပါမယ်ပြီးသွားတဲ့ခါကျရင်သူ့ opacity လေးကို short လိုက်ပါပေါ့နော်ဆိုတော့ကျွန်တော်ကတော့ဒီကောင်ကို60လောက်ထားလိုက်ပါမယ်နော်ဒီကောင်လေးကိုကျွန်တော်60ထားပြီဆိုရင်ဘာဆက်လုပ်အောင်လဲဆိုတော့ဒီစာရဲ့အစကိုကျွန်တော်ရှာပါ okay ဆိုတော့ကျွန်တော်အစကိုကျွန်တော်တွေ့ပြီဆိုရင်ဒီအစကိုကျွန်တော်ဒီအောက်ဆုံးရဲ့ဘယ်ဘက် down နဲ့ဒီစာရဲ့အစနဲ့ညီအောင်ထားလိုက်ပါနော်အဲ့လိုညီအောင်ထားပြီဆိုရင်ကျွန်တော်ဒီကောင်ရဲ့ထိပ်ဆုံးမှာ transform keyframe နဲ့တစ်ချက်ချပါမယ်ပြီးသွားတဲ့ခါကျရင်သူ့ရဲ့အဆုံးမှာလည်းကျွန်တော်ဒီ transform keyframe နဲ့တစ်ချက်ချပါမယ်နော်အကောင်လေးတစ်ချက်ချပြီးဆိုရင်ကျွန်တော်ဒုတိယ key frame လေးကိုကျွန်တော် selection ပေးပါပေးပြီးသွားတဲ့ခါကျရင်ကျွန်တော်ဒီကောင်ကိုစုံးပြီးဆွဲလိုက်ပါပေါ့နော်ကျွန်တော်ဒီစာအဆုံးနဲ့ညာဘက် down နဲ့ညီသွားပြီဆိုရင်ကျွန်တော်ဗီဒီယိုကဒါပြီးသွားပါပြီပေါ့နော်ဆိုတော့ဒါဆိုရင်ကျွန်တော်တို့တစ်ကနေပြန်ကြည့်ကြည့်အောင်โอเคဒါဆိုရင်တော့ကျွန်တော်တို့လိုချင်တဲ့ပုံစံမျိုးလေးရပြီပေါ့နော်သူတို့အားလုံးပဲနားလည်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ပေါ့နော်ဆိုတော့ကျွန်တော်လာမယ့်15ရက်နေ့ကျရင်သင်တန်းလေးလည်းရှိပါတယ်ပေါ့နော်ကျွန်တော်တို့ဒီ10ရောက်ထိလက်ခံပါတယ်ပေါ့နော်dice section သင်ပေးမှာပါเนาะဆိုတော့တယောက်ကိုအသိန်းခွဲနဲ့ကျွန်တော်10ရောက်တိတိသင်ပေးမှာဖြစ်ပါတယ်ပေါ့နော်ဆိုတော့ Sunday တင်ကနေည8နာရီကနေပြီးတော့10နာရီထိပေါ့နော်တန်းချိန်မှမိလိုက်တဲ့သူတွေဘာညာရှိရင်လည်းကျွန်တော် record ပြန်ပေးပါတယ်ပေါ့နော်ဆိုတော့အားလုံးပဲကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုမှာတွေ့ပါမယ်အားလုံး thank you ပါ